မင်္ဂလာပါရှင် listeners have a channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမဗန္နာလေးဖြစ်ပါတယ်ရှင်ဒီနေ့မှာတော့ပင်မနီရဲ့ဝတ္ထုတူတရားတွေကအဖြစ်ရန်သူဆိုတဲ့ဝတ္ထုတော်လေးအကြောင်းဖတ်ပြပေးမှာဖြစ်ပါတယ်မြို့ပိုင်အရာရှိကလေးမောင်အောင်လာကရွာကိုခရီးမိုင်ဝက်ခန့်ဝေးတော့နေရမှာမြင်လျာတက်ကြွသောမက်ဖီသောစိတ်နဲ့ကိုခန္ဓာမှာမက်မက်မားမားတင်းတင်းကြီးထောင်လို့သွားပြီငင်းကိုဖနှောက်နဲ့ဒုက္ခကြိမ်သွင်းလို့ပေးလိုက်နေတယ်။တကြီးရွှေလုံးတော့မသေးသေးဘူးဟဲ့။ဒင်းတင်ရင်လဲဒေးသားအောင်သာစက်မှာပဲ။ငါမြုပ်ပိုင်မင်းရဲ့ခြေရင်ကိုဦးကောင်းနဲ့ဆင်းလာစေရမယ်။ငါအဖေကိုတင်းတို့သားအဖစောကားနှိမ့်စလို့မတရားလုံလို့အရှက်လဲကွင်းစေးပါလိပြက်အသက်တောင်တည်ခဲ့ရတယ်။ငါမျက်စိအောင်မှာငါဖခင်သူတော်ကောင်းကြီးတယောက်ကိုမတရားသဖြင့်အမှုစင်ပြီးထိတ်တုံးတဲ့ကိုခြာရင်ဒင်းတို့အိမ်သားတစုလုံးအပေါ်မှာငါဒီကဘာကုံတော်မကြည့်ဘူးအထူးအာဏာကိုဖြုတ်မယ်ငါကိုဒင်းတို့သားဖရှစ်ခိုးတောင်းမယ်ရစီမယ်စသဖြင့်စဉ်းစားကကျင်းနဲ့လျက်တကူရိပ်ပြုံးလိရင်အောင်လာကတရကုန်းရွာသားဖြစ်ဖူးရင်ဖခင်မှာရိုးသားဖြောင်းမတ်လျက်မိမိရဲ့ဘဘဲအလုံးမှာဝရိယညံအသုံးမှန်လို့တိမ်ငယ်သောဘဘဲအလုံးကိုပင်ဂုံးချက်တည်တိုးစီလျက်ကြည်ကျဲသောအလုပ်ဖြစ်သောမြင့်တင်ခဲ့လျာထိုရက်နေ့တခွေတပြေမှာသူ့ရဲ့ဒါသူ့ရဲ့တစဉ်ကိုသာတုံးကြလို့ဂုံတေးရှိလူချမ်းသာတယောက်ဖြစ်ခဲ့လေတယ်သူ့ပင်ချမ်းသာတော်လိမ့်ကိုရိုင်းတပည့်မလဲပဲအလုပ်ကိုဆက်လက်လို့လုပ်လေတယ်ထိုခါအောင်လာမှာခလေးသူငယ်လူမမမြဖြစ်ခဲ့လေတယ်သို့တော်လဲမိမိရဲ့ဖခင်တကြီးရွှေလုံးရဲ့အိမ်မှာအပေပုံခံခဲ့ရသည်ကိုလည်း၎င်းတကြီးရွှေလုံးမကောင်းကျင်လို့ဆင်းရဲဒုက္ခရောက်ခဲ့ခြင်းများကို၎င်းလက်ဆက်ထင်ရှားစွာမြင်လာခဲ့လျာကလစားချင်ရန်အကောင်းဆုံးသောနည်းကိုတွေးကြရင်တကိုယ်ရင်ကျိနဲ့လို့နေလေတဲ့ဖြစ်ပျက်ပုံမှာထိုရာတို့မြို့ဥတယောက်ရောက်လာရာ၎င်းရာမှာအခြားရာတို့ညအချင်းတွင်လှိန်နေလိုက်၍ပို့ရမယ်ဆိုတဲ့အမိန့်ကိုတကြီးထံမှရရှိလေတဲ့သူကဘဘေးဆရာကြီးကငိုရှိရဲ့မာနနဲ့ညစ်ပယ်ကမိမိရဲ့အလောက်ကိုသာလှုပ်လို့နေလေတဲ့သူကတကြီးက၎င်းအားအိမ်တော့လာရန်ခေါ်လေတဲ့သူခေါ်တော့အခါ၌လဲဘဘေးဆရာကြီးကငါမအပေအပြက်မှမရှိမင်းရန်ကမဲတုဆိုမြောင်တို့ရဲ့စော်ကောင်းမော်ကားလှုပ်ခြင်းမှလွတ်မြောက်ရလေအောင်မဲပြက်မဲတံမကင်းသည့်အရာဟုသမျှကိုရှောင်ခဲ့၏ငါအပေအတွက်သွားရမှာတုံးလို့တွေးကမတော်ပဲနေလေတယ်သူဖြစ်လျာနောက်လာပေါင်းများမကြမီဘဘေးဆရာကြီးအပေါ်၌ဒင်းကားပုံလုတ်တယ်လို့ဆွဆွဲကတကြီးကသူ့တော်တော်ကြီးတယောက်ကိုထိတ်တုံးတဲ့သူ့ခြာယုံမကပရိသတ်အလိမ်မှာလက်ထိတ်ခတ်ခါမြို့သူရိုက်နှက်ကကြောက်၍ပို့လေတယ်ထုံမှုနဲ့ပတ်သက်လို့ဘဘေးဆရာကြီးမှာငွေကြေးကုန်ကြလူမဲတယောက်အဖြစ်သူရောက်ပြီးမှကန့်ကောက်ထောက်မှလို့အပြစ်မခံရပဲရုံးမှလွတ်ခဲ့လေတယ်သူကတားဖနဲ့ဆိုးရသောရောက်ကွက်ကိုစိတ်နာလျက်စွန့်ခွာလို့ထွက်ခဲ့ကြရာရန်ကုန်မြို့သို့ရောက်ခဲ့ကြလေတယ်ရန်ကုန်မြို့မှာအောင်လာကမခံချင်သောစိတ်နဲ့ပညာကိုကြိုးစားလို့တင်ခဲ့ရာယခုအခါမြို့ပိုင်ရာဒုနဲ့ဖွားရာစာတီချက်မြေကိုကလစားချေရန်ရောက်လာခြင်းဖြစ်လေတယ်ထိုရက်ရွာမှာမြို့ပိုင်အဖြစ်နဲ့ရောက်နိုင်ဖို့ရန်အောင်လာမှာအများကြီးကြိုးစားရလေတယ်ကျေးဇူးရှင်ဖခင်ကြီးမှာတော့ရန်ကုန်မြို့ချီမှာတရေသီလစောက်တီဟာအများအားဖြင့်ရွှေရကုန်ဖျားစရက်တစ်ခုမှာပတိနဲ့နေရှာလီတော့တယ်။ဒီလိုကလစားချီရဲ့အကြံနဲ့စိတ်အားထက်သန်စွာသွားရရင်တကြီးသမီးဖြစ်သူမိမိနဲ့ကစားဘတ်စိတ်ဖြူကိုတတိယလီတယ်။ဖခင်မှာဒုက္ခရောက်လို့ပျက်စီးခြင်းမဖြစ်၎င်းတို့နှစ်ယောက်ကတကြီးအိမ်နောက်ဖေးမှာအမြဲလိုလိုအတူတကွကစားခဲ့ကြလေတဲ့ဆင်းရဲဒုက္ခဖြစ်လို့တနေတရက်ကိုပြောင်းရွှေ့ပြီးတဲ့အခါမှာယခုတို့တိုင်းတကြိမ်တစ်ခါမှမတွေ့မကြုံခဲ့ရပါစိတ်ဖြူရှေ့ပါသေးရဲ့လားရှင့်ရင်လဲလေးလေးပါရီရနေမှာပဲမရလို့အပြုံလုံးနေပြန်ရင်လဲငါနဲ့တော့ဘာမှမဆိုင်ပါဘူးတင်းလဲတင်းဖေလို့ရုပ်မှာမှာပဲလို့တွေးကထင်မြင်တော့ကလေးမျက်နှာကလေးကိုပင်ဖြောက်ဖြက်လို့ပြလိုက်လေတယ်ရာကိုရောက်တော့အခါငယ်စဉ်အခါကမြေခဲ့ရသောမျက်နှာများကိုမြင်တွေ့ရလေတယ်။
သို့တော်လည်းမိမိကိုဘယ်သူမှမှတ်မိကြဟန်မရှိကြအချို့သောမိမိနဲ့အသက်အရွယ်တူသူများနဲ့အနည်းငယ်မိမိထက်ပိုလို့ကြီးသူများကတော့သူ့ကိုမှတ်မိသလိုအမှုရာနဲ့အကဲခတ်ကြလေတယ်။အောင်လာကတော့မိမိထက်ကြီးသူကိုကောင်းစွာမှတ်မိတယ်။သို့တော်လည်းနှောက်ဆက်ခြင်းမပြုသည်မှာအခြားကြောင့်မဟုတ်။မိမိမှာတာနာစွာလာသူဖြစ်သောကြောင့်ဖြစ်တယ်။တာနာစွာလာခြင်းကြောင့်မိမိသိကြံဘူးသောမိမိထက်ကြီးသူတို့ကိုအမှတ်မပြုနှောက်မဆက်နေခြင်းကိုအပြစ်ဆိုဖို့မရှိပါ။သူရဲ့စိတ်မှာဆွဲမက်လွထားတဲ့အယူတစ်ခုရှိတယ်။ဒီအယူကတော့အချားမဟုတ်။လမ်းမှာမိမိကဆလို့နှုတ်ဆက်ခြင်းသည်အောက်ကျသောစိတ်ကိုပြရင်။သူမဟုတ်လေမော်ကြွားခြင်းသောကြောင့်ဆလို့နှုတ်ဆက်တယ်ဆိုရဲအယူပဲဖြစ်လေတယ်။ဒီအယူနှစ်ခုနဲ့ပထမယူမှာမှန်သောအခါမှန်တယ်။မမှန်သောအခါများလဲရှိတယ်လေတယ်။ဒုတိယအယူမှာတော့ဆင်းရဲရာမှကြီးပွားလို့လာသူတို့ကမိမိတို့နဲ့တန်းတူဆင်းရဲခဲ့သူတို့ကိုစလို့နှုတ်ဆက်တဲ့အခါကြွားခြင်းပြခြင်းမိမိအခြေအနေတိုးတက်ကြီးမြင့်ခြင်းကိုပြလိုသောစိတ်ကရိုသားခင်မင်သောစိတ်ထက်ပိုမွန်နိုင်လေတယ်။အကြောင်းကတော့မော်တော်ကားစီးလို့လာသောလူမဲတယောက်ကခြေလင်လာသောမိမိရဲ့အသိလူဆင်းရဲများကိုလမ်းမှာတွေ့ရတဲ့အခါပြုံးပြုံးရှင်ရှင်နှုတ်ဆက်ခြင်းသောစိတ်မျိုးရှိတယ်လေတယ်။သို့ဖြစ်သောကြောင့်အောင်လာကရွာမှာတိတ်သူကို၎င်းမတိတ်သူကို၎င်းနှောက်ဆက်ခြင်းမပြုဘဲသွားလေတယ်။သူဖြစ်သောကြောင့်ဒိတ်ထိတ်အမှန်အောင်လာမှတိတ်သူတယောက်ကဟိုအကောင်အောင်လာပါကွယ်အစ်စ်ပါပဲ။သူတို့သားဖရန်ကုန်ကိုပြေးကြပြီးအခုဘာဖြစ်လာတယ်လဲမသိဘူး။ယာရုကလေးပါလေရလာထင်ပါရဲ့။ငါတို့ကရောအသိမလောက်ဘူးလို့ပြောလေတယ်။တယောက်ကမြို့ပိုင်ဖြစ်လာတယ်ကွယ်မြို့ပိုင်ဦးအောင်လာလို့ပြောတာပဲငါတို့အောင်လာကလေးကိုငါသွားပြီးမတွေးမိဘူးအခုမင်းပြောမှတတရတာပဲအေးဟုတ်တယ်ဟေးဒင်းမေငယ်ရုံမပြောက်ဘူးကွယ်ဒီကောင်အလော့တာဝင်တဲ့လာဟန်မရှိဘူးတယောက်ထဲအလေလာတာနဲ့တူတယ်လို့တယောက်ကပြောလေတယ်ရွာထဲမှာမကြမီအောင်လာကလေးမြို့ပိုင်ဖြစ်လာတယ်ဆိုရဲတရင်ပြတ်နဲ့လို့သွားလေတယ်အောင်လာကအဲ့တအေးရဲ့ရှေ့မှာမြင်းပေါ်မှာဆင်းပြီးမြင်းကိုခਿੱတအပ်ခဲ့ပြီးတကူတဲ့ရွာရဲရှည်လမ်းမကြီးကိုရှောက်လွတ်သွားလေတယ်။ချိုရွာမှာတားနာသောလူတယောက်ယောက်လာလဲသူ့ထက်ကကြည်တသောအလေးရှိတယ်။အောင်လာကတော့ကိရုမဆိုင်ပဲသွားလေတယ်။တိသူများကိုမိမိကဆလို့နှုတ်ဆက်ခြင်းမပြုအခြားတိသူများကလည်းရဲတဲစွာနှုတ်ဆက်ခြင်းမပြုကြ။ဟုတ်မှဟုတ်ပါမလားလို့တွေးတောလျက်နေကြဟန်ရှိလေတယ်။ရှာမများစွာပြောင်းလဲလို့နေလေတယ်။မိမိမတည်သောမျက်နာအသစ်တွေကတည်သောမျက်နာအဟောင်းများထက်ပုံမော်လို့များလေတယ်။မိမိတို့သားဖနေခဲ့သောအိမ်နေရာမှာအခြားတဲကလေးတစ်ခုကိုတွေ့ရလေတယ်။ပပုထုသောမကြီးပင်မှာအရက်တွေစိမ့်ဝေလျက်ရှိလေတယ်။ထိုနေရာကိုရက်ခါတအံ့ကလေးများကြည်ပြီးဝင်လို့သွားလေတယ်။ရေတစ်ခွက်တောင်းလို့တောက်ပါရင်အလွန်လှပသောမိမပြူတရားရေကိုနှိကွက်နဲ့လာလို့ပြရအောင်လာရဲ့လက်နဲ့သူ့ရဲ့လက်ထိမိလေလေတယောက်မျက်နာကိုတယောက်ကြည်ကြလေတယ်သူကြည်ရမှာမိမပြူကစဉ်းစားသလိုဖြစ်လို့နေတယ်ထို့နောက်မျက်နာမှာလှင်မြန်စွာပြောင်းလဲပြီးဝမ်းနည်းသလိုဖြစ်ပြီးမှတဖန်ကုန်းစည်းများကိုတဲပြီးခက်လက်လက်မှဝါခင်းသောကြမ်းပေါ်မှာချိန်ရင်ပန်နာမှာပစစ်ထုတ်လို့ထိုင်လေတယ်အင်္ဂလိပ်မှာထရကာတဲ့ဗလာအိမ်ဖြစ်လေတယ်။အောင်စင်မှာအပေါ်စိတ်အိမ်ခန်းနေရေတော့သောအဆောင်ကိုတက်ရန်တိုးသောလေကားရှိလေတယ်။အောင်စင်ရဲ့ရှေ့မှာအမိုးတစက်မိတ်နဲ့ဆက်လွန်နေတဲ့ဘူးစင်တစ်ခုရှိလေတယ်။ဘူးစင်အောင်မှာစစ်လေးစီဂရက်လက်ဖက်ဂျင်းတုံးမုတ်ပေးတရေစာရောင်းသောဆိုင်ခုံကလေးကတစ်ခု၎င်းဆိုင်ကလေးနဲ့ရှင်လျက်ဆေးပြေးလေးလိတ်သောခုံနဲ့စေလုံးထက်တဖက်စည်းစာများကိုမြင်ရလေတယ်။အိမ်မှာတေငယ်တန်ရှင်းလျက်စိတ်ကူးရင်သောမိမရဲ့လက်ရာအထင်းအမှတ်တို့ကိုဖျားစင်မှ၎င်းအပေါ်စင်ခန်းစီမှ၎င်းစပားပင်နဲ့နဲ့ကလေးတွေစိတ်ဆူလျက်နေသောတောင်ရင်ဦးစနိုင်၎င်းအချုပ်စနိုင်တို့ကိုတွေ့ရှိနိုင်လေတယ်။တကြီးဦးရွှေလုံးတို့ပါသေးရဲ့လားလို့အောင်လာကဆလုံးမေးလေတယ်။
မိမပြူမှာထုံမင်းကိုကိုကြားရသောအခါမျက်နာပြက်လို့သွားလိမ့်တယ်။တကြီးဥရွှေလုံးတော့မရှိပါဘူး။အခုတကြီးကတယောက်ပါ။မောင်ကြီးကဘဲမျိုးကပါလိမ့်။ရန်ကုန်မျိုးကလာပါလိမ့်။အရင်ကတီးရွာသားပါပဲ။အော်၊ကျမတခါမှမမြင်စဘူးမို့။ရန်ကုန်ကိုသွားတာဘလောက်ကြာပါလိမ့်။ကျုပ်ငငယ်ကလေးက10နှစ်သားကျော်ကျော်လောက်ကသွားပါလိမ့်။ဒီနေရာဟာကျုပ်တို့သားဖာနေတဲ့နေရာပေါ့။ဟိုမကြီးပင်အောင်မှာပပဲထူတဲ့နေရာပါပဲ။ကို့ဇာတိချက်မြုံနေရာကိုရောက်တော့လဲတမျိုးဖြစ်တာပါပဲ။မိမပြူရဲ့ညနာမှာနေမြဲလေ။ညလုံးများမှာမှိုင်းဝေဝေဖြစ်တယ်လို့အောင်လိုက်စိတ်မှာမှတ်ထင်မိလေတဲ့။အတန်ငယ်ကြာစွာမိမပြူကစကားမပြောဘဲနေလေတဲ့။စင်စားတဲ့လက္ခဏာအမူအရာမှာအတော်ပင်သိတာလေတဲ့။ဟုတ်ကဲ့။ဒီနေရာမှာပပဲဆရာကြီးတယောက်နေဖူးတယ်လို့ပြောကြတာကိုကျမကြားဖူးပါရဲ့။ရှင်တို့ပဲကိုအခုရန်ကုန်မြို့မှာဘာလို့ကံများလှုပ်ပါသလဲအခုတော့မြို့ပိုင်အလုံးနဲ့ဒီနယ်ကိုရောက်လာပါလေကိုရကိုရရောက်တော့ဘလို့များဖြစ်နေတယ်လဲဆိုတာသိကျင်တာနဲ့ချက်ချင်းတန်းလာခဲ့တာပဲမြင်းနဲ့အတိုင်းပါပဲရှင်ရှေ့ကနေတော့ဘယ်တူမှလဲရွာလေးပြက်နေပါပြီအရင်ရှိခဲ့တဲ့လူချင်းလူကောင်းများလဲတရားမှမရှိတော့ပါဘူးတခြားရက်ကပြောင်းလာတာတွေနဲ့နောက်ပွားနောက်ပေါက်အနည်းငယ်ရှိတော့တာပါပဲတချို့လဲရှင်တို့လိုတရက်တရာရောက်ကုန်ကြတချို့လဲတေးကြပြောက်ကြတာနဲ့ရွာဟာချောက်နေတာပဲမင်းတို့ကရောဒီရက်ဌာနပဲလားမိမဖြူကခေါင်းငုံလဲပြန်လို့ပြောရမှာခက်တလို့ရှက်တလို့ဖြစ်လို့နေပြီးမှကျမတို့ကအထက်ကပြောင်းလာတာပါမိဘရှိသေးသလားအဖေနဲ့မောင်တယောက်ရှိတယ်မောင်ကအိမ်အောင်နဲ့တခြားမှာနေပါတယ်ဒီမှာတော့တားဖနှစ်ယောက်ပါပြီအဖေကအသက်ကြီးတော့ကျမကစိတ်လေးကလေးဈေးကလေးရောက်ပြီးအဖေအိုကြီးကိုပြုစုနေတာပါပဲတာရုဗျာတာရုအဖေအိုကိုလှုပ်ကျွေးနေရတယ်ဆိုတော့အိမ်အောင်မပြုတ်ရသေးဘူးပေါ့ဒီအဖေအိုနဲ့နေရသည်မှကျမမှအိမ်အောင်ပြုတ်ဖို့ဝေးပါတယ်ရှေးကကောင်းစားဖို့ပြီးယခုမှဆင်းရဲတော့စီးစိမ်ဥစ္စာကစွန့်သွားပြီမဲ့မာနကမစော့ချင်ဘူးရှင့်ဒီတဒီသမီးကြွေးတာကလွယ်လို့ဘယ်သူ့လောက်စာကိုမှစားစီစီမရှိဘူးရှင်အကူတရားရှိတော့လဲသူ့မှာမပြည့်စုံတဲ့အပြင်ဒစိမ့်ချွေးမကရှိနေပြန်တော့မြို့မကြဘူးရှင်အဖေကိုအငတ်မထားပါနဲ့သမီးရဲ့သမီးကြွေးတဲ့အစာကလွယ်လို့ဖေဖေဘသူ့ကြွေးစာမွေးစာမှမြို့မကြနိုင်ဘူးဆိုတာမကြမကြပြောတာပဲဒီတအဖေအိုကိုငဲပြီးကျမလည်းဆင်းရဲခံနေရတာပါပဲကုတူပေါ်လीတော်တော်လေအချိန်ရွယ်ကောင်းတော့မှမိမိကိုယ်ကိုနေရာတကျဖြစ်အောင်မလုံရတာကလေးတစ်ခုတည်းထို့တော့ပြောပြီးမိမပြူရဲ့မျက်နှာကိုအကဲခတ်ခါကြည်လေတယ်မိမပြူကရှက်ကိုရှက်ကန်အမူအရာနဲ့ခေါင်းငုတ်ခါဖြာစကလေးတစ်ခုကိုချိုးရင်းကျမတို့ဘာမှမပူပါဘူးအခုလိုနေရတာဟာဆင်းရဲပြီမဲ့စိတ်ထဲမှာတော့ဒီတော့မဆင်းရဲပါဘူးမဆင်းရဲဘူးပြောတော်လေနဲ့နဲ့တော့တခုခုလုံနေတယ်လို့ပဲဖြစ်မှာပဲမစုံမလင်ဖြစ်နေတာပေါ့အမလီမစုံမလင်ပဲကောင်းပါလေအခုကာလမှာမြင်ရလုံလို့ပါကျမတို့ချမ်းသာတော့ကဘလို့အခုစင်းရမှာဘလို့ဆိုတာသိရတာနဲ့ချောင်းလာပါပြီအခုကာလမှာစင်းရတဲ့မင်းကလေးဆိုရင်ဖြည့်ဆည်းခြင်းသူတွေများလားဒီအတွက်လူမျိုးကွဲများလက်ရောက်ကြတာတွေလည်းများလာပဲအမလီလူမျိုးကွဲများဖြစ်မလုံလိုက်ပါနဲ့ဗျာရောက်ကြတဲ့အမျိုးသမီးကလေးတွေရှိကြောင်းပြောတာပါကျမတို့တော့ဒီတသက်မှာဘာကူမှလည်းစိတ်မကူးမိပါဘူးထမင်းတလုံးနဲ့ဝတ်ဖို့စားဖို့နေထိုင်ဖို့မှရောက်ကြอยู่မှမဟုတ်ပါဘူးလှုပ်ကျွေးမဲ့လူမရှိလို့ဆင်းရဲတဲ့အတွက်ရောက်ကြอยู่ရတယ်ဆိုတာကျမဖြစ်မယုံပါဘူးတချို့မိမာတွေလှုပ်ကျွေးမဲ့သူကိုရှာပြီးတတလုံးသူတို့ကလှုပ်ကျွေးရလို့တေးသာတေးရောခေါင်းပေါ်ကဈေးတော့မချရဘူးဒါလေဖူးစာပဲမတွေ့သေးခိုက်မို့ပြောနိုင်တာပေါ့လေတွေ့လာတဲ့တနေ့ကြတော့မှကွင်းဖို့ရန်အခက်သားပါလားဆိုတာသိရမှာပဲကျမမှာတော့တွေ့မယ်မထင်ပါဘူးကျမစိတ်ကပိုင်းဖြတ်ပြီးသားပါမိမပြူကထုံစကားကိုပြောတော့လေအောင်လာရဲ့စိတ်မှာတစုံတရာကိုသိတာရင်းလို့မှတ်ထင်လေတယ်ထိုကဲ့သို့စိတ်ထင်ချက်မှာမိမိကိုယ်တိုင်ရဲ့စိတ်နဲ့နှိုင်းချစ်တမျိုးပဲဖြစ်လေတယ်အချောင်းကတော့တကြီးရွှေလုံးနဲ့ပတ်သက်သမျှတမ်းမြင့်ဖြစ်စေကလစားချေရမုန်းစိတ်ကိုတင်းလို့လာသူမှာ
အချက်နဲ့တွေ့လျက်ကလဆားချေခြင်းဆိုရဲမုံလကြံရွက်ချက်မှာပြကွယ်လို့သွားလေတော့တယ်။ဒေါက်တာတကြီးဥရှင်လုံးဘယ်ကိုရောက်နေတယ်လဲ။သိသလား။မသိသေးဘူးလို့ကြားရတာပဲ။တခြားကိုပြောင်းသွားရတယ်လို့ပြောကြတာပဲ။ဘယ်ကိုပြောင်းတာလဲ။အရင်တော့အထက်ကိုပြောင်းတာပဲ။တကြီးအခုတော့အထက်မှာမရှိတော့ဘူးလို့ကြားရပါတယ်။လုံးတုတ်သားကော။တုတ်သားလေးတခြားမှာနေပါတယ်။အင်ကိုတများတိုက်ပြီးအခွန်တော်ငွေရောတနက်များရောပါသွားလို့အစိုးရကမတင်ငါဖြစ်ပြီးဖြောပြက်လိုက်တာပါလေကျမတို့တည်တလို့ဖြင့်လိစေတာမဟုတ်ရှာပါဘူးတကယ်တများများတိုက်တာသိရပါလေအောင်လာမှာထိုတရင်ကိုကြားရတော့အခါကျိန်တဲ့တလို့ဖြစ်လို့သွားလိမ့်တယ်သို့တော်လေလုံလုံကြီးမကျိန်တဲ့သေးပါမိမိကိုနိုင်ဘူးသောရန်သူတယောက်ပျက်စီးဒုက္ခရောက်သွားတယ်ဆိုတဲ့တည်င်းကပို့ထုတ်စဉ်ဟူသည်များတို့ရဲ့စိတ်မှာနှမြုပ်ခြင်းကိုဖြစ်စေတတ်သည်ကဓမ္မတာတစ်မျိုးပဲဖြစ်လေတယ်။အောင်လာမှာပို့ထုတ်စဉ်များဖြစ်တယ်။မိမိဖခင်အလိုရိုးဖြောင်းလျက်သစ္စာတမာတိဂုံအသေးရင်နဲ့ပြည့်စုံသောဖခင်သူတော်ကောင်းကြီးတယောက်ဖြစ်တော့ဖခင်ဘဘဲလောက်ရမှာကြည်မာသောတန်တော်တန်ခဲကြီးများကိုတူတလက်ညက်တလက်နဲ့ကြည်အောင်ပြန်အောင်ထူနိုင်လို့တန်ကိုတစင်ဖြစ်အောင်လုပ်နိုင်တော့ဖုံးတကူတတိနဲ့အထူးပြည့်စုံသောဖခင်ကြီးတရားလုံးကိုအရှက်တကွဲအကျိုးနဲ့ဖြစ်အောင်ပရိသတ်လူတုလူဝိအလေမှာထိတ်တုံးတဲ့ကိုတွင်းသောသူတို့အပေါ်မှာတွေးသည်မအခါတိုင်းပြေပြောက်ခြင်းဖြစ်ဖို့ရန်လွန်စွာခက်လေတယ်။ငယ်ရွယ်သူကလေးတို့ကစွဲ့ဤတတိနဲ့ပြည့်စုံသောမိမိတို့ရဲ့ဖခင်ကိုတကူအကြီးဆုံးသောဘယင်မင်းမြတ်များထက်တကူကြည့်တယ်လို့မှတ်ထင်မြင်ဖြစ်ကြလေတယ်။သူငယ်စဉ်အခါကမိမိရဲ့စိတ်မှာထုံမြလောက်ဘုံတကူကြည့်ရဲဆိုရဲဖခင်တရားအပေါ်မှာအခြားသူများစော်ကားမော်ကားပြုသည်ကိုမခံနိုင်သောစိတ်ကတဲမဲစွာသောရံညိုးကိုဖြစ်စေနိုင်တယ်။သူဖြစ်လျာယခုကြားရတဲ့အတိုင်းဆင်းရဲဒုက္ခဖြစ်လို့နေရသည်ကိုမြင်ရပြီးနောက်စကားတလုံးမှထန်လောင်းဖြစ်ဆက်ကလဲသူအားအနည်းဆုံးအားဖြင့်စကားတလုံးများနဲ့ထောက်ထုနှိမ့်ဆက်လိုသောစိတ်ကနိုင်နေလို့မရနိုင်အောင်တက်ကြွလို့နေလေတယ်။ငါတွေ့အောင်ကြံမယ်။ဘေးရဲ့ဘေးရွာကိုပြောင်းစေကမူလိုက်မယ်။မျက်နာကိုပြောင်းပြောင်းချိကထိတ်တွင်အချခံရသူရဲ့တားဖြစ်ကြောင်းကိုပြောင်းလို့ပြမယ်ဆိုတဲ့စိတ်ကိုတင်းလျက်စကားမပြောဘဲစိတ်ငြိမ်စွာစက္ကန့်အနည်းငယ်စဉ်းစားလို့နေတယ်။ဘာကိစ္စရှိလို့လဲလို့မိမပြူကမေးတယ်။ကိစ္စမရှိပါဘူး။တေဘူးတဲ့လူဟောင်းကြီးများကိုရှေ့ကြသေးသလားလို့။တွေ့လဲတွေ့ချင်တာပေါ့အခုအနေများတွေ့ရရင်အောင်လာကချိန်နဲ့စွာအိရှိကိုကြည်လဲနှကန်းကိုကြိုက်ခါစဉ်းစားလို့နေလေတယ်မိမပြူမှလည်းစဉ်းစားလို့နေလေတယ်မျက်နှာမှာဝမ်းနေသောအသွင်အမူအရာပေါ်လွလာလေတယ်ဒါထက်စစ်စစ်တွေးရေးရေးပေါ်တာဆိုလို့အဲ့ဒီတကြီးမှာစိတ်ဖြူဆိုလားတမိတယောက်ရှိလေရှေ့ရင်အခုဟောတော်ကြည့်ရုံမင်းငငယ်ကတော့ကစားဘက်အမတန်ခင်ပါလေနော်လူကြီးချင်းကိစ္စနဲ့ပတ်သက်ပြီးခလေးချင်းမှာ꿰ကြတာပါပဲအဲ့ဒီသူငယ်မကလေးရှိသေးရဲ့လားမိမဖြူကပြုံးစားနေလောက်ခါနေလေတယ်အောင်လာကလည်းအကဲခတ်တလုံးကြည်လွန်နေလေတယ်ရှိပါသေးတယ်ထင်ပါ යි ပြောင်းသွားကြတာအတော်ကြာမှကိုရှင်အခုတော့ဘာတရင်မှမကြားရဘူးရိုးရိုးကစားပတ်ပေးလားရိုးရိုးပါပဲရိုးရိုးပါပဲဟိုအခါကဘာမှနားမလည်သေးတဲ့အခါပါမဆမ်းပါဘူးအခုတွေ့ရင်တော့စမ်းကြစမ်းမလား음ဒါတော့လေမပြောတတ်ပါဘူးအခုလဲစမ်းမယ်မထင်ပါဘူးငငယ်ကပုံတိုင်းဆိုရင်တော့လေစမ်းဖို့လည်းမရှိပါဘူးထိုကဲ့သို့ပြောပြီးမိမပြူကထိုင်ရမထလို့အိတ်တစ်ဖက်ဆွန်ရှိတောက်ရီအိုးစိန်ကိုသွားလိုက်ရာအောင်လာကနောက်မှနေလို့ကြည်လေလေအလိုတရားပြေးပြေးတိမ်ဝဲတောက်တေးကျော်ရှင်းသောယူပါယုံရဲ့ရေကျိလပပြေးဝါချင်းကိုမေရှက်စွာကြည်မိလေရာစေမီတော်သူဤအလားထိုတဲအင်္ဂလိပ်မှာထမသွားနိုင်တကယ်တော့ဖြစ်လို့လာလိမ့်တယ်။တင်ငယ်သောအင်္ဂလိပ်မှာအောင်လာရဲ့စိတ်ထဲမှာအတားအယဆုံးစက်တည်းအရှိဆုံးသောအိမ်လို့မှတ်ထင်မိတယ်။မိမပြူကတောက်ရီအိုမာရေတောက်ပြီးနေရာသို့ပြန်လို့မလာပဲ။အိမ်ရှိစေပြေးလေးလိတ်သောခုံရှိရာသို့ဆင်းလို့သွားလိမ့်တယ်။ကျမဆဲလိုက်ကလေးအလင်းလုံးနေလို့မပြုံးချင်ပြုံးချင်ပြောပြီးခေါင်းကုတ်ခါလေလုံနေလေတဲ့အောင်လာရဲ့မျက်နှာမှာအံ့အားတင်သောအသွင်ပေါ်ပေါက်လို့လာလေတဲ့ဘဲနဲ့ဟာပါလိမ့်မလဲ
ရတိပြတ်ထသွားငါ့ကိုစကားဆက်မပြောချင်လို့ထင်ပါလားလို့တွေးလီတော်လီတယ်။ကျင်းလက်ရွာငယ်အရက်များမှာကိုယ်တည်ရှိအရာရှိအရာတို့များအပေါ်မှာထိုကဲ့သို့တင်ငယ်သောဆင်းရဲသူကလေးများကအများအားဖြင့်လာရောလေချသည်သာမြားတာကိုတည်ရသည်။ယခုလိုစကားမပြောချင်သောအမူအရာနဲ့ရှောက်သွားလိရှိသည်ကိုအောင်လတွေးလို့မရချေ။ဒီလိုတွေးနေခိုင်းမှာတစောတရာကိုစဉ်းစားမိလေတယ်။ဧကံသူ့မှာရည်စားရှိလိုပဲ။ငါနဲ့စကားပြောတာကိုမတော်တဆသူ့ရည်စားသိမြင်သွားမှာဆိုလို့ရှောင်တာပဲ။ယောက်ျားယူဖို့စိတ်မကူးဘူးဆိုရာဟုတ်မဲ့လက္ခဏာမရှိဘူးလို့တွေးလေတယ်။သူ့တွေးမိတော့အခါစိတ်ထင်းမှာနှမျောသလိုဖြစ်လို့သွားလေတယ်။အီမြလာလှသူကလေးတယောက်ဟာတော်ရင်သာလူကြဲကြဲကြီးမျိုးနဲ့ညာရင်အင်မတန်တနာစရာကောင်းပါပါလား။တော်သူတော်သားတို့တလိမာဒီလိုဆင်းရဲတဲ့မိန်းကလေးမျိုးယောက်ျားရလို့ယောက်ျားကဂုံလေးတားလေးယောက်ခမများချစ်အောင်အင်မတန်မှကြိုးစားပြီးစံဖို့မောင်းထောင်းရေတဲ့အလုတ်ကိုလှုပ်ရတော့မှာပဲလှုပ်ရလေအီလိုနှုတ်နှုတ်နယ်ကလေးမှာတသေးတော်သေးဘဝမှမကြမီအတွင်မင်းမိန်ရှုပ်တော့ကဝေါ်လနဲ့တကြားသည်ခရမ်းသေးပင်ရွက်ဖြစ်ပြီးဆင်းရဲတဲ့အဖြစ်မှာအနှကြီးနဲ့ရရှာမှာပါပဲစားသဖြင့်ဆက်ခါတွေးပြီးမတက်နိုင်ပါဘူးလေသူတို့ကန်တဲ့သူတို့ချောသမျှလှသမျှတောသူကလေးတွေကိုငါအကုန်တနာပေမဲ့မင်းတို့ဘီရင်ကြီးများလို့ဖုံးတကူကြီးမှကိုရော်တိုင်းကယ်နိုင်မှုရှိပါလားဒီကယ်နည်းမျိုးလေဒုက္ခများမဲ့ကယ်နည်းမျိုးပါလားအေးလေဒင်းတို့ဟာနဲ့ဒင်းတို့ဘာဖြစ်ဖြစ်ကျိန်နေရင်ငါမှဘာအရေးကြီးဖို့ရှိသလဲငါအနေသာကြီးပဲဒါထက်မတော်တဆသူ့ရေစာမြင်ရင်မကောင်းပါဘူးလေ။တွားအုံးမှပဲလို့မိမိဘာသာပြောပြပြီးမိမိပြုကိုနှုတ်ဆက်လို့ထွက်ခဲလေတဲ့။ထွက်မီအပြူမှာတကြီးဥရွှေလုံးအပေအရမရှိသူကိုတီးရအောင်ထက်လို့မေးချင်တော့လေ။မိမိပြုကစကားဆက်လက်လို့ပြောချင်တဲ့အမူအရာကိုမပြလို့ထွက်လို့လာခဲ့ရလေတဲ့။ဒီလိုလာခဲ့ရမှာမိမိပြောခဲ့သောစကားများကိုပြန်လို့တွေးရင်အံ့ဩမိလေတဲ့။မိမိမှာကမြို့အုံမို့ဆေးရသောတောသူကလေးကမိမိကဲ့သို့သောဂုံတည်ရရှိယောက်ျားပြူတရားအပေါ်လက်ရောရမယ်ဆိုတဲ့ဆေးရတမျိုးကြောင့်အထက်ထက်ကတေကျွမ်းဘူးတကဲ့သို့လွတ်ကျွရဲတဲ့စွာပြောဆိုမိလေတယ်။ဒီလိုပြောဆိုတာကိုလက်ရောကစကားလက်သက်ခံလို့ပြောသောမိန်းကလေးရဲ့အမူအရာကလည်းတနည်းအားဖြင့်အံ့ဖွယ်ဖြစ်လေတယ်။တာလုံလို့အံ့ဖွယ်ရကောင်းဒီမှာတော့လက်ရောပြောဆိုလို့နေရာမှရှုပ်တရစီပြောင်းပြီထလို့သွားခြင်းပဲဖြစ်လေတယ်ထိုသားများကိုတွေးရင်ရွာကိုလှည့်လေလို့ကြည်ပြီမိမိရဲ့မြင်ထားခဲ့သောအိမ်ကိုရောက်ပြီးနေဝင်ရည်တရောအချင်းကိုပြန်လို့သွားလေတယ်အောင်လာကမိမပြုံမျက်နာကိုဖြောက်ဖြက်လို့မရတော့ပါငကူကဂုံကိုရှာတော့သူတယောက်ဖြစ်လေရထိုရမှာထိုမိမချောကလေးတယောက်ရှိချောင်းနဲ့ပတ်သက်လို့တစုံတယောက်ကိုမှမေးခြင်းမြန်းခြင်းမပြုဘဲနေလေတယ်မင်းမြဲလေမြုပ်အုံမို့တကယ်ယူဖို့မကြံပဲဖြတ်လို့ဖြစ်စည်းကြံတာပဲလို့အများမှတ်ထင်ကမိမိအားအပျော်ပါကျွလွန်သောအခြားမင်းအရာရှိများလို့မှတ်ထင်ချမှာများစွာဆိုလေတယ်ထို့ပြင်၎င်းမိန်းကလေးရဲ့အကြောင်းကိုမိမိကိုယ်တိုင်သိအောင်စူးစမ်းခြင်းကတဆင့်စကားလှော်တက်သမားများကိုယုံရတာထက်ပုံမကောင်းတယ်လို့သဘောရလေတယ်၎င်းမိန်းမပြူရဲ့စိတ်ပြောင်းလဲပုံနဲ့ပတ်သက်လို့တိလိုသောစိတ်ကလည်းတာလွန်ပြဲထန်လို့လာလေတယ်။မိမိရဲ့အိမ်နောက်ဖေးဝရဏာမှအနောက်ဖက်သို့ကြည့်လိုက်တဲ့အခါညွညွမိုင်းမိုင်းရွာကလေးကိုမြင်ရလေတယ်။မိုးအုပ်တဲ့အခါထိုရွာကလေးရဲ့အုံမင်းတို့ကစိတ်ဆိုသောအယောင်နဲ့လေထဲမှာရင်းငါရန်ငါလက်ရက်လို့ခေါ်တာနဲ့တူလေတယ်။အခုနေဟိုတဲကလေးဟာဟိုဘက်နာမှာရှိမှာပဲ။ဘာများလုပ်နေပါမလဲလို့တိတ်တော့ကထင်မြင်လေတယ်။အခါများစွာစိတ်ကိုချုပ်တီးလို့ထားလေတယ်။ဘာမဟုတ်ညာမဟုတ်အပြက်ပြက်နဲ့နှာခေါင်းသွေးထွက်တတ်တယ်ဆိုတဲ့စကားဖြင့်မိမိကိုယ်ကိုတက်နိုင်သမျှတိတ်ဆောင်လေတယ်။ထိုရွာကိုသွားစဉ်ကရန်သူဟောင်းအပေါ်မှာကလစားချေရမျှဖြစ်တယ်။မိမရှာရန်သွားခြင်းမဟုတ်ပေ။ယခုတော့မနဲ့တွေ့ခဲ့ပြီးဘေးခါကမှမဆွဲဘူးသောအဆွဲနဲ့တွေ့လို့နေရလေတယ်။မူလကလည်းအိမ်အောင်ပြုတ်ဖို့ရန်စိတ်အကြံမရှိခဲ့သည်။ယခုမှတော့ True Love ဆိုတဲ့အချစ်ဖူးစာပတ်အစစ်နဲ့တွေ့ခဲ့ရော်သလားမသိရ။ညှိုးမင်းတိမ်မွေ
တော့ကဆင်းရဲသူရူပါယုံကလေးရဲ့ထင်ရကနှလုံးကိုထိရှာလျက်မတက်မတာထူအရာမှာရင်းလို့သာလာတော့တာကိုသိရလေတဲ့ထိုတော်သူမကလေးတယောက်ကိုထိထိရရပုံလို့နေချေကထိုတဲ့င်းကဂုံတရေရှိအသိမိတ်ဆွေအပေါင်းဖော်များရဲ့နားရဲကိုရောက်ခါလှောင်ကြပြောင်ကြမှာကိုလဲစိုးလေတဲ့တို့တော်လဲမတွေ့ပဲလဲမနေနိုင်ထိုယူပါယုံကအခက်ကိုကင်လို့နေလေတော့တဲ့သူဖြစ်လျာဒီတကြီးကိုငါမတွေ့ရတာစိတ်မကြေတွေ့အောင်စုံစမ်းမယ်ဆိုတဲ့အကြံကိုပြုလျက်အဝေးများလဲပြီးအိမ်ပေါ်မှဆင်းလို့သွားလျာမိမိကိုဘသူမှမမှန်းမိပဲနေလေတဲ့အကြောင်းကတော့တိုးရွာကိုတားနာစွာသွားလေလူသူလေးပါကယူဆိုင်လို့ကြိတ်မှာဆိုတဲ့အတွက်ရုပ်ဖြောက်မထင်မရှားတိုးသားပုံဟန်ဆောင်လို့သွားလေတော့တယ်ထိုအခါနေတော်ဆောင်လျက်နေလေတယ်မိုးကောင်းကင်မှာလဲခိုးမင်တွေပိတ်ဆို့လို့နေလေတယ်တက်လို့လာတဲ့တိတ်တောင်ကြီးကရွာကလေးကိုပုံမပြတ်သားစွာပေါ်စီလျက်ပုံလို့နေကက်သလိုမှတ်ထင်ရလေတယ်ဒီလိုသွားရလက်ခုလက်လောက်ရောက်လေမိုးတက်လေကြလျက်လေးရက်လက်ဖြင့်ကျိတ်ပတ်တော့မိုးပွဲမိုးပေါများကမျက်နာကိုစီးလို့ပတ်လေတယ်ရွာကလေးကပျောက်ခွေသွားလေတယ်ပြန်ရရင်ကောင်းမလားလို့တွေးလေတယ်သို့တော်လဲရှေ့ကိုဆွဲဆောင်တော့တက်ကမိုးကြိုလျက်စစ်တို့ရဲ့ချေးချောက်ဟတ်တာခြင်းကိုတတိမထားခြေလမ်းများကရှေ့ကိုသာဆောင်ကြလေတယ်ဦးကောင်းမှရှိသောဝါဖတ်အုတ်ထုံမှာလေရဲတို့လိုက်ပါမည်ပြုသည်ဖြင့်မနေကြီးလက်နဲ့ကင်ထားရလေတဲ့ရှေ့တို့ကိုင်းကအပြုလျက်သွားရလေတဲ့ဒီလိုသွားရရွာကလေးတို့ရောက်လို့သွားလေတဲ့ထိုအခါနေဝင်ရီတယောချင်းဖြစ်လေတဲ့အင်္ဂလိပ်နေတို့ရောက်တော့အခါဝေရရတော်မီမတော်မီကိုခဏစဉ်းစားလို့နေလေတဲ့၎င်းနောက်မိုးခိုရန်ကဲ့သို့အိမ်လေးတို့ဝင်၍ပြေးလျာတအိမ်လုံးစိတ်ငြိမ်လို့နေတာကိုတွေ့ရလို့မတရက်ခါတောင်မြောက်လေးပါကိုကြည်လျက်နေပြီးမှအောက်စစ်ကြက်ခင်ပေါ်မှာထိုင်နေတယ်။အေးရဲ့ချင်းလေးကိုကြည့်တော့အခါတက်ရက်စွာစင်ပြင်ထားတယ်။စိတ်ကူးရင်တော့မိမလက်ရာတို့မှာဆက်လက်လို့ဂယုမဆိုင်ဖိ။အတော်ကြာထားရှိတဲ့အသွင်ကိုမြင်ရလေတယ်။ရေအိုးစင်မှာစဘာပင်နေရှည်လျက်နေလေတယ်။ခန်းစီမှာဟောင်းနှံလို့နေလေတယ်။ညောင်ရေအိုးစင်မှာပန်းမြောက်ခြောက်လျက်နေတယ်။ဆဲလေးခုံနဲ့ဈေးဆိုင်ကလေးမှာမရှိတော့ပါ။အိမ်မှာတွေးချောက်ဆွန့်ပြလို့ထားတဲ့အသွင်ရှိလေတယ်။မြို့အုံမင်းကအေးပေါ်ဆက်လေကားကိုတက်လို့အခန်းထဲကိုဝင်လေတယ်။အလင်းရောင်မရှိမင်းမိန်သောအခန်းကိုကြည့်လိုက်ရာစက်သေးသေးလို့နေလေတယ်။အချောင်းကတော့နားဝမှဝေးလို့လာတော့အနံ့တစ်ခုကဥကောက်ကြည့်လျက်စက်သေးများကိုဖြန်းကလေးထအောင်ပြုတ်လို့လိုက်လေတယ်။ထုံနဲ့မှာလက်ဖက်နဲ့ကော်နဲ့ဆက်ကူနန်းတို့ရောဆက်တဲ့မတာနဲ့ဖြစ်လို့နေရကိုသိရလေတယ်။အခန်းမှာရှုပ်ပွားလို့နေလေတယ်။စက္ကန့်အနည်းငယ်ထိုကဲ့သို့နေပြီးနောက်စိတ်ကိုတင်းပြီးတေးချစွာကြည်ရ။သကောတစ်ခုမှာကိုယ်သိစိတ်များကိုတွေ့ရလေတယ်။တံပကံများတစ်ခုမှာလဖက်၊ဂျင်းအကျွေးချံများကိုမြင်ရလေတယ်။တောင်းနီကလေးတစ်ခုမှာစေပေါ်လေ၊ကိုစားစေ၊ကိုရက်နဲ့ထုတ်ထားသောထုံချောင်များတခုသောတောက်မှာပုံလျက်ရှိသောအဝိဟောင်းများကိုမြင်ရလို့သွားလို့ကြည်ရာမြမဆေးဝါးအနံ့ကိုရှာလီတယ်ထိုခါတဖန်စက်သေးထလို့လာပြန်တယ်တခုသောတောက်မှာထောင်လို့ထားသောတင်ဖြူလက်ကြီးတခုကိုတွေ့လျာဧကံမတာအိမ်ဖြစ်ပြီးထင်မှလားလို့တွေးမိလေတယ်ထိုခိုက်မိုးမှာတေးလို့မှောင်ကြီးကြလို့လာလီတယ်ထိုခါတိုးလို့ကြောက်ရွံ့ပြန်လေတယ်မတာနဲ့ကတိုးလို့တိတ်သားလျာထုံနဲ့များကအီအကျဲကျံများမှာရိုးရိုးထွက်ပေါ်လာသောအနက်များဖြစ်လေသလားသို့မဟုတ်အစိမ့်တစီပြီးသောအနက်ဖြစ်လေသလားလို့တွေးလေတယ်အเจ้าကတော့အနက်မှာမငြိမ်မသက်လှောက်ရှားသောအနက်တစ်မျိုးအသက်ရှိသောအနက်တစ်မျိုးလို့မှတ်ထင်ရလေတယ်ထို့နောက်ခြောက်လုံးပြုတ်ကိုခါမှထုတ်ခါဂိုင်းလေတယ်ခြောက်ရင်ဘာပဲဖြစ်ဖြစ်ပြစ်မယ်လို့တွေးလေတယ်ထို့နောက်ဘသူများတေးပါလိမ့်မလဲဟိုသူငယ်မကလေးများဖြစ်လေသလားလွေးပါစေဖေးပါစေမဟုတ်ပါစေတဲ့အခြားတရရောက်ဖြစ်ပါစေလို့ဆုတောင်းလေတယ်သူပင်ဆုတောင်းရတော့လဲစိတ်မှမပြေပဲခမရကလေးပဲထင်ပါရဲ့အရင်တစ်ခေါက်တုန်းကအိမ်မှာတခြားဘသူမှမရှိဘူးတယောက်သာမြင်ရတာပဲသူပါပဲထင်ပါရဲ့မဟုတ်ပါစေနဲ့
စာသဖြင့်တွင်ရင်ခြောက်လုံးပြုတ်ကိုတင်းစွာကင်လို့ထားလိမ့်မတော်တဆသင်္ကလေးမှာအစိမ့်ဖြစ်ပြီငါ့ကိုခြောက်လာရင်ဘယ်နဲ့လောက်ရပါမလဲတနက်နဲ့တွေ့ရရင်နိုင်ပါမလားသူဖြစ်ရင်မဖြစ်ဘူးဘယ်လိုနေနေငါပြေးပြီးဖတ်မယ်လို့တွေးလိမ့်တင်းလို့တွေးရင်တစုံတရာများဘွားကလေးပေါ်လို့လာလိမ့်မလားသင်္ကလေးမဟုတ်ဖဲအချမ်းမကောင်းဆိုဝါကြောက်စရာတန်းကြီးများပေါ်လို့လာလိမ့်မလား ပေါင်းရင်ပြစ်မယ်ပြဝရင်ပြလာစမ်းလို့အန်ကျစ်ခါတင်းလေအခဲလေမှာရက်ခါနေလေတဲ့မိုးကလေနဲ့တူတဲလို့လာလေတဲ့ထိုင်ရမြားမှာမကောင်းဆိုးဝါးတွေတိုးဝင်လှရှာဆွဲချဖြိုဖြက်ရန်ကြိုးစားတယ်လို့မှတ်ထင်ရလာအောင်လှောက်ရှာလို့နေကြလေတဲ့တခါတခါအင်္ဂလိပ်မှာနာနာဘာဝများဆွဲလို့လှုပ်တယ်လို့တိတ်ငနေတိတ်ငနေဖြစ်လို့နေလေတဲ့ Radio Leppa Naigo Jia, Chow Naigo Kweta Ta Achen Phit Ta Go, Dishi Ya Li Rin. To Kai, Apie Ba Ma Chin Nen Da Cha Ya, Myo O Me Nga, Thay Kne Phit Bi. Ta Lo Maung Do Dao Da Khu Go, Twa Lo Ka Li Rin. Ha Lo Ni Do Thay Yen A Cha Ma, Apie Ngo Ji Lai Do A Kha. Ta Me Ngo Leta Pa Ne, Kai Miao Da Phit, We Do Bi Bi Do, Che Da Long Li, Po Lo Ni Ra Go, Nye Ya Li Rin. To Che Da Long Ma, A Tha Sa Be, Po Yo Pa Ya Ne. အတွင်းကိုစီးဆောင်ကြည့်ဟန်ရှိတော့မိမ့်မပြူရဲ့မျက်နာကိုမြင်ရလေတဲ့။လာပါညွန့်ငယ်သောမျက်နာမှာတနာဝေဖြစ်လို့မြို့အုံမင်းရဲ့နှလုံးသားကအိလို့သွားလေတဲ့။ငါခြေတန်ကြားလို့ကြည်တာထင်ပါရဲ့။ဒဲတစီတော့ဟုတ်မယ်မထင်ဘူး။တစီဖြစ်လျင်ချောက်ပါပဲ။ဖြေးပြမလားပြူးပြမလားလို့တွေ့ကမျက်နာကိုသေးချစွာကြည်လေတဲ့။ထိုခိုက်မှာမိမ့်မပြူကမရေတရေလှမ်းနေက လှေကားကိုတက်ပြီးအခန်းထဲကိုဥကောင်သွင်းကထို့သို့ဤသို့ကြည်လေတဲ့ထိုခါမြို့အုံမင်းကနေရာကိုရွှေ့လို့ရက်လိုက်ရမိမ့်မပြူကလည်းမိမိရှေ့ရဘက်သို့လှေကိုဆက်ကကြည်ပြီးနောက်သို့ကြောက်အားလန့်အားအမူရနဲ့လှေကအောက်ကိုပြန်လို့အစင်မှာခြေချော်လို့လဲကြလေတဲ့မြို့အုံမင်းကမှောင်ထဲမှာတဟုန်တိုးပြေးထွက်လာတယ်မိမ့်မပြူမှာလှေကားရဲ့မှာပုံလျက်လဲကြနေလေတဲ့ မြို့အုံမင်းကချက်ချင်းပွေထူလေရမိမ့်မပြူကထိုင်လန်ကြအတန်နဲ့အမလီလို့អော်လို့သူ့ရဲ့လက်ထဲမှာရုံးထွက်ပြီးအစင်ပေါ်မှာခုန်ဆင်းလို့ပြေးလေရမကြာမီတဲပြင်တို့ရလို့သွားလေတဲ့မြို့အုံမင်းကနောက်မှနေလို့ကြည်ရမိမ့်မပြူကိုအချားအဖော်နှစ်ယောက်ကဆေးလို့ဖက်ခါထိုင်လန်တကြားမင်းမြန်နေကြတာကိုမြင်ရလေတဲ့မိမ့်မပြူကတစုံတစ်ခုကိုယူရန်အဖော်များနဲ့လာရအဖော်များမှာမဝင်ဝင့်လို့အပြင်မှာနေရတာကြောင့် မိမ့်မပြူမှာတယောက်ထဲဆုံကပြေးဝင်လို့လာကြောင်းသိရလေတဲ့မြို့အုံမင်းကဘာကိုကြံရမှန်းမသိ၎င်းတို့နောက်ကိုလိုက်လို့သွားရမှလဲခက်လေတဲ့မိုးမှာလဲတဲလျက်ပင်ရှိလျာဘသူမှလာဝတ်မှာမဟုတ်ဘူးမိုးစိမ့်မှသာလမ်းမကြီးကိုရောက်အောင်သွားပြီးဖြည်းဖြည်းရှောက်ပြန်မဲ့စေကူကအောင်စစ်မှာဝါဘတ်အုတ်ထုတ်ကိုဆောင်းလျက်ထိုင်လို့နေလေတဲ့ အတော်ငယ်ကြလေဥကောင်အနီးမှာဝေကနေပေးထန်သောအရှိန်နဲ့ဖြီလို့သွားရင်အတန်တစ်ခုကိုကြားရလေတဲ့ဟင်ဒါတော့တစ်ဆယ်၆တာအစစ်ပဲလို့တွေးလေတဲ့ဒီလိုတွေးနေခိုင်းမှာဝါဖတ်အုတ်ထုတ်ကိုဖက်ခနေတစုံတရာထိမှန်လေရအုတ်ထုတ်လင်းစင်လို့သွားပြီးနောက်တစ်ချက်စင်လို့နှစ်ထင်းကိုထိရမျက်လုံးထဲမှာဝေကနေမီးတောက်ပြီးမေ့လို့သွားလေတဲ့တတိယလို့လာတဲ့အခါ မိမိပေါ်မှာငုံလို့ကြိတ်နေကြတော့မြားစွာသောတောသူတောသားမျက်နာများကိုတွေ့ရလေတဲ့ကိုအောင်လာဘဲနဲ့နေသေးတယ်လို့မေးတော့တာယာတို့အတန်ကိုကြားရတော့အခါမှောက်လို့ကြည်ရမိမိပြူရဲ့မျက်နာကိုမြင်ရလေရနာကျင်သမျှပျောက်ပြီးမျက်လုံးများမှာကြည်လင်လို့သွားလေတော့တယ်အောင်လာကဥကောင်းကိုကန်ဆန်းလို့ကြည်ရကြီးတော်အဖူကြီးကိုတွေ့ရလေတဲ့အောင်လာမှာလေ မိမ့်မပြူရဲ့ရှင်ခွင်မှာအပွေခံရတာကိုသိရတော့အခါအလုံးနှုံးညက်သိမ်မွေ့မွေးချင်တာကိုတတိထားလျက်တကူလုံးမှာစိတ်ငနေဖြစ်လို့သွားလေတဲ့မိခလာရင်ခွင်မှာစနက်ကအပွေပိုက်ခံရသည်မှာမိမိယခုအပွေခံရသည်လောက်အရသာရှိလိမ့်မည်လို့မထင်မူးမိုက်တော်ဝေဒနာပင်ပျောက်ကင်းလို့သွားရလေတဲ့တို့ဖြစ်လျာထုံမြလောက်ထူးမြတ်တော့နဲ့အတွင်နဲ့တူတဲ့ရင်မွေ့ရာမှာ ထရယာမြေဆိုတော့ကြောင့်မျက်နာကိုရှုပ်ပြီးစုတ်တကား
အမလီအမလီမိုးလာကြည့်ရခမာထတော်ညီပီမျက်လုံးကိုမှိတ်လျက်မိမိကိုယ်ကိုပြော့လို့ပေးလိုက်လေတယ်ထိုခါမင်းမပြောမှာအချက်တနာစိတ်နဲ့တကိုယ်လုံးတရင်လုံးမှာတိတ်တိတ်လှောက်ခါအမလီလို့အောင်လာရဲ့နာမှာကြားယုံမြလေတံကလေးနဲ့တအားတင်းစွာတိုးလို့ပွေ့ရှာလေတယ်ထို့နောက်အသက်တုံတုံနဲ့သွေးစိတ်ပြေးပါအောင်မလကောင်ရဲ့ခူးကြပါကိုအောင်လာတရိထားလေလို့မိမပြူကပြောလေတယ်အချားမိမတရိရလို့လာပြန်လေရာဖြူစစ်တက်ရှင်သောအိယာတစ်ခုတို့တွဲလို့ပူချလေတယ်ထိုအိယာမှာထိုတိတ်နိုင်ပင်ရုတ်တရက်ချက်ချင်းပြုတ်လို့ပြင်ဆင်ပေးကြသောအိယာဖြစ်လေတယ်လူတယောက်ကဟုတ်ဒီမှာမြို့အုံမင်းခြောက်လုံးပြူးလို့ပြောလို့ပေးလေတယ်တစေထင်ပြီးသူငယ်နှစ်ယောက်ကလေးနှစ်ချောင်းပြစ်သွားကြတာပါမြို့အုံမင်းရဲ့ကလေးအမိုက်များပါမဆိုင်ဖြူကဖြာလေးယူဖို့အလားမှာမကြမီကဆုံးရှာတဲ့သူ့ဖခင်ဦးရွှေလုံးမှာချောက်တယ်လို့ပြောမိတာနဲ့ကလေးများလာပြီးချောင်းရမှာမြို့အုံမင်းထိုင်နေတာကိုမြင်ပြီးတဆိတ်မတ်လို့ပြစ်တာပါလို့ပြောလေတယ်မြို့အုံမင်းကမိမပြုံမျက်နာကိုသာစိုက်လို့ကြည့်နေလို့ထို့လိုပြောသောစကားများကိုနားမဝင်ပဲနေခဲ့လေတယ်မိမိကလစားချေဖို့လာရမှာကလစားမချေရယုံမကဦးကောင်းကိုလောက်စလုံးထိမှမတင်ယုံကြံဒီကိုတွေးကအံ့ဩမိလေတယ်။ထိုမိကလေးကအချားမဟုတ်မိမိရဲ့ငယ်တငယ်ချင်းမကလေးဖြစ်သူမိမိရဲ့ရန်သူရဲ့သမီးဘေတကားလို့အောင်မိကကလစားချွေဖို့ရန်မလိုတော့သည်ဖြစ်ကြောင်းစဉ်းစားတန်ဝေခရလေတယ်။ကိုအောင်လာဘာလို့လာတာလဲကျမအမှတ်မိသလားမမေ့နိုင်နဲ့ရန်သူသမီးတယောက်ကိုမမှတ်မိပဲနေပါမလားစင်စင်ရဲ့ငါမင်းအဖေကိုကလစားချေခြင်းလို့မင်းတို့ဗမာနေတယ်လဲဆိုတာစုံစမ်းမှုလာရမှာမိုးခိုရင်အခုလိုဖြစ်တာပဲ။နော်အခုကလစားချေခြင်းသိသလား။ဟိုပထမတစ်ခေါက်မှာတော့ငါစိန်အခုလိုဖွင့်ပြောရင်ကလစားချေဖို့စိတ်ဟာဟိုအခါတည်းကပြေပြောက်ဖို့ပါပဲ။စိန်ကဘာဖြစ်လို့ဖွင့်မပြောလိုက်တာလဲ။ကျမတို့ကလည်းကလစားချေမှာကြောက်တာပေါ့ကိုအောင်လာရဲ့။ကျမဖေဖေကကိုအောင်လာဖေဖေကိုနှိမ့်ဆက်တာကိုကျမမျက်မြင်မို့မှတ်မိလို့မပြောဝန်တာပေါ့ဖေဖေစီကိုကိုအောင်လာလာတော့ကဖေဖေမမာနေပါလေဖေဖေကကိုအောင်လာအချောင်းမိတာနဲ့ကျမကဘေးသူဘေးဝါဖြစ်ကြောင်းပြောပြတော့ဖေဖေကငါဟိုတော့ကအများကြီးတကြီးကုံရောက်ခဲ့လို့မှားခဲ့တာပဲတမီးရဲ့ငါတို့အပေါ်မှာသူ့သားကကြည်မမဟုတ်ဘူးတဲ့ဖေဖေကျမ်းမာရင်တော်ရပေးကြမှာတော်မယ်အခုသူကမြို့အုပ်ဆိုတော့ငါတို့ကိုနှိမ့်ဆက်မယ်ဆိုလလကလေးနဲ့နှိမ့်ဆက်နိုင်ပါပဲလို့ပြောသွားတယ်ကိုအောင်လာရဲ့အခုတော့မရှိတော့ပါဘူးထို့သောပြောကမျက်လုံးကိုအင်းစီလက်နဲ့တိုးလေတယ်မိမကြီးတယောက်ကမြို့အုံမင်းရဲ့ရှေ့ကလွန်ပြီးတာလွန်ပါစီတော့ဒီမက်ဆင်ဖြူကလေးမှာပဲအခုနေတော့ခိုးကိုရမင်းဖြစ်နေရှာပါတယ်ရှန်သူကိုရန်တုတ်မမှုယုံမကရှန်သူရဲ့တမီးပေါ်မှာကောင်းမယ်ဆိုရင်လူသားတို့ခေါ်နဲ့တာရုခေါ်ဆိုရလို့အင်မတန်မှတူတော်ကောင်းပီးတာပါလိမ့်မယ်။ဂလစားချေဖို့အတွက်တက်တက်လာလာလည်းမဟုတ်ပါဘူးအတော်ရဲ့။ထို့သောပြောကစိန်ဖြူရဲ့မျက်နှာကိုစူးဆိုင်စွာကြည်လွန်နေလေတယ်။မိမကြီးတယောက်ကကဲသွားကြသွားကြ။မြို့အုံမင်းရင်းနှီးညဒီမှအိတ်လိမ့်မယ်။မဆူရမညံကြပါနဲ့လာသွားကြစို့လို့ပြောပြီးခေါက်တယ်လို့ထွက်သွားလေတယ်။အာလုံးရှင်မောပြောဆိုလို့သွားချလေတယ်။မဆိန်ဖြူမှာခေတ္တပြောင်းရွှေ့လို့အတူနေတော့ဒေါ်သေးအောင်ကြီးတယောက်သာကြံခဲ့လေတယ်။မြို့အောင်မင်းက၎င်းအတော်ကြီးအားစိတ်ဖြူကိုကြည့်ရှုဆောင်ရှောက်ရတဲ့အတွက်များစွာကျေးဇူးတင်ကြောင်းတို့တော်လေစိတ်ဖြူကိုအိမ်သို့ခေါ်၍ဆောင်ရှောက်ဖို့မလို့အီအိမ်မှာလာ၍ဆောင်ရှောက်လေအများကြီးကျေးဇူးဆက်မိဖြစ်ကြောင်းနဲ့ပြောလေတယ်။အတော်လေးတယောက်ထဲညမများနဲ့နေရပါတယ်။ညမများအခွင့်ပြုလို့ဒီကလေးမကိုဟိုမှာအတူနေဖို့ခေါ်ရတာပါဆွေကတမျိုးတစားလေတော့အရင်သူတို့ကောင်းစားစဉ်ကကို့လက်ထဲမှာကြည့်တဲ့အတွက်အခုလိုခိုးကိုရမယ်ဖြစ်တာတွေ့ရတော့ရှင်လေးကမချိပါဘူးမောင်ရင်လေးရဲ့တီတော့ကိုရိုင်းကသူ့တစ်ပါးထံခိုးကိုနေရတဲ့အထဲမှာဒင်းကလေးကိုအတူနေရဖို့ခေါ်ရတာပါအခုလိုမောင်ရင်ကပြောတော့အတိုက်ထက်လုံးဝဲတာတာပေါ်မောင်ရင်ဒါထက်အတော့တူမကလေးကိုမောင်ရရင်တကယ်အတီးတကြပေါင်းပါမောင်ရဲ့။အိုးဒါတော့အတော်ပူစရာမရှိပါဘူး။ကျွန်တော်တခြားလူမဟုတ်ပါဘူးအတော်ရဲ့။ပြောပြလိုက်ပါစင်စင်ရဲ့
ထိုအခါဆေးဖြူကအကျိုးကြောင့်အဖြစ်ပျက်ကိုပြောလို့ပြရာမိမကြီးမှာဝမ်းတာအားရလို့ညရဲ့များကိုတုံလျက်ဆလုတ်ဘက်ကိုဆောင်းကကဲအတော်ကြီးလဲသွားပြီးပစ္စည်းကလေးများကိုတင်လိုက်အောင်မင်းလို့ပြောလို့ထွက်သွားလေတယ်စိန်ဟိုလေးကဘာဖြစ်လို့စကားကိုဖြတ်သွားတာလဲကိုအောင်လာကျမတို့ကိုကလေးစားချေဖို့ကြံကြောက်သိရလို့ပါဖေဖေကျမ်းမာရင်ကျမတို့ကိုကိုအောင်လာရှာလို့တော့တွေ့မှာမဟုတ်ပါဘူးနုံအခုတော့ကလေးစားမချေရဘူးဆိုတာစိတ်ချပါလားဒါတော့ကံမော့ကိုအောင်လာရင်မြစ်တာကလေးရှိသေးတာဟုတ်နောက်ခါကျမှခံရရင်လည်းမတက်နိုင်ဘူးအခုတော့ရုံလို့စွန့်စားရတော့တာပါပဲနောက်ခါကျမှငါ့အဖေကိုနှိမ့်ဆက်တဲ့အကောင်ကြီးသမီးအခုသင်ငါလက်ထဲရောက်ပြီငါလို့တလို့ခံရမှာပဲဆိုရင်ဒီကကံပေါ့တရားဥပဒေမှာလက်ညိုးမကောင်းလက်ညိုးလက်မမကောင်းလက်မဆိုတဲ့ဥပဒေမျိုးပါသူခမရလဲစိင်ရဒုက္ခဖြစ်ပြီးအသက်တောင်ဆုံးရှာမှာပဲမြေပုံကိုတွားပြီးကျိတ်နဲ့ရိုက်လို့ဘာအကျိုးရှိတော့မှာတော့ကျမလိမ်ပြောနေတုံးလားကိုအောင်လာနဲ့နေမှာမရိပ်မိဘူးလားမရိပ်မိလို့လားရိပ်မိရင်မင်းအဖေသေးတော့မသေးရဘူးအကောင်းဆိုတဲ့ဆရာဝန်နဲ့ကုမှာပဲစိန်ဒီလို့ဖြစ်ကိုအောင်လာကျမကိုတကယ်ချစ်တာပဲပေါ့နော်ဟောဒီနေရာမှာအလောက်ကပင်စင်ယူတော့မိကလေးတွေအများကြီးနဲ့နေရအောင်တိုက်ကြီးကြီးခိုင်ခိုင်ကြီးတလုံးဆောက်ဖို့ရန်မကြမီအုံမြစ်ကိုချရင်စိန်စိတ်ကျင်နေရောမဟုတ်လားအဲ့ဒါအချစ်ရဲ့အုံမြင်လို့မှတ်လိုက်ပြီးတော့မကြစေရပါဘူးထို့သို့စေဖြူရဲ့နားအတွင်းသို့အချစ်ရဲ့စကားကိုတအားသွင်းလိုက်ရှာလေတော့ရင်နားစင်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်